အားလုံးမင်္ဂလာပါခင်ဗျာမိတ်ဆွေရဲ့ဆိုင်ရာဈေးရောင်းရတယ်ပစ္စည်းလည်းဝယ်ထည့်ရတယ်ဒါပေမဲ့လားကုန်ရင်မိတ်ဆွေစိုက်နေရတော့မလားဒါမှမဟုတ်ဘူးဆိုရင်မိတ်ဆွေရဲ့ဆိုင်ရာရမ်းရောင်းရတယ်ပစ္စည်းလည်းဝယ်ထည့်နေရတယ်ဒါပေမဲ့လားကုန်ရင်ပတ်စံမမြင်အောင်မျက်မမြင်အောင်ဖြစ်နေလားဒါဆိုရင်ဒီဗီဒီယိုကမိတ်ဆွေတို့ဖြစ်ပါလိမ့်မယ်စားသောက်ဆိုင်လုပ်ငန်းမှာကျွန်တော်ဟင်းနေရတာပေါ့နော်ကုန်ပစ္စည်းထုတ်ကုန်တွေထုတ်လုပ်ရောင်းချမှုနဲ့ပြန်လည်ဝယ်တင်ဖြည့်ယူတဲ့အပိုင်းမှာအရေးကြီးဆုံးအဆင့်ဟာ ABC ကုန်ပစ္စည်းလို့ခေါ်တဲ့ inventory ထိန်းချုပ်မှုဖြစ်ပါတယ်စီးဆင်းမှုထိန်းချုပ်မှုဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်၃ချက်ကျွန်တော်ပြောပြလိုပါတယ်နံပါတ်1ကုန်ပစ္စည်းစီးဆင်းမှုစားသောက်ဆိုင်တွေမှာကျွန်တော်တို့ကုန်ပစ္စည်းတွေကျွန်တော်ရောင်းနေသွားတယ်ရောင်းချလိုက်လို့ကုန်သွားတယ်ဆိုကျွန်တော်ပစ္စည်းတွေဝယ်ထည့်ရတယ်ပေါ့နော်ဈေးဝယ်တယ်ပေါ့ဈေးဝယ်တဲ့နေရာမှာဈေးဝယ်တဲ့သူတို့မဟုတ်ဒီနေရာမှာပိုင်ရှင်ဖြစ်တတ်ပါတယ်ပိုင်ရှင်တော်များများပိုင်ရှင်ဖြစ်တတ်ပါတယ်ပိုင်ရှင်တွေကပစ္စည်းဝယ်ထည့်တဲ့အခါမှာကျွန်တော်တို့စိတ်မှန်းနဲ့ကိုထင်းတဲ့အမောက်ပစ္စည်းဈေးမှာလိုက်တယ်ပေါ့နော်မိုင်းတဲ့ပမာဏမှာကိုစင်းတဲ့ပမာဏအရေးအတွက်ကိုကျွန်တော်ဝယ်ရွက်ခါကြရင်ကိုစိတ်မှန်းနဲ့မာယူရမျိုးကိုစိတ်နဲ့ထင်းနေဆိုပြီးတော့ဝယ်လိုက်ပမာများပေါ့နော်များဝယ်တန်းနေဆိုဝယ်ရတာမျိုးများပါတယ်အဲ့လိုလုပ်လိုက်တဲ့ခါကြရင်ကျွန်တော်တို့တကယ်ဝယ်ရွက်မဲ့ပမာဏဒီတကယ်ဆိုင်မှာကျွန်တော်တို့ထားရှိရမယ့်ကုန်ပစ္စည်းကိုမှရောင်းချလိုက်လို့ရော့သွားတဲ့ပမာဏကိုဖြည့်တင်တာမျိုးပဲဖြစ်တင်ပါတယ်အဲ့ဒါမှမဟုတ်ပဲဆိုကျွန်တော်တို့ကကာလနှစ်ခုပေါ့နော်ကျွန်တော်တို့ပထမဆုံးကျွန်တော်တို့နောက်ဆုံးတစ်ခေါက်ဝယ်ခဲ့တဲ့ဟာနဲ့အခုတစ်ခေါက်ဝယ်မဲ့ချားမှာရှော့သွားတဲ့ပမာဏကိုပဲကျွန်တော်တိုးလောင်းမှာဖြစ်ပါတယ်အဲ့ဒါကိုကြော်လို့ဝယ်မယ်ဆိုရင်လူကြီးမင်းပြောက်နေတဲ့ပတ်စံတချို့ကအဲ့မှာသွားပြီးအိတ်နေမှာဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော်တို့စားသောက်ဆိုင်မှာဈေးဝယ်လို့ကျွန်တော်ပြန်လည်ဖြည့်တင်မယ်ဆိုရင်ပစ္စည်းဝယ်ရတဲ့အခါမှာကျွန်တော်ခုနပြောတဲ့အတိုင်းပဲကျွန်တော်တို့မနေ့ကရောင်းခဲ့တဲ့ဈေးရောင်းလို့ကုန်သွားတဲ့ပမာဏကိုပဲပြန်လည်ဖြည့်တင်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တခုရှိတာကကျွန်တော်တို့ဈေးရွယ်ရဲ့ရက်ပေါ်မူတည်ပြီးတော့တစ်ပတ်မှာနေရဖြစ်နေဖြစ်မယ်နေတိုင်းလည်းဖြစ်နေဖြစ်မယ်မူတည်ပြီးတော့အဲ့ကာလအတွက်လိုအပ်တဲ့ပမာဏကိုပဲတွက်ချက်ပြီးဝယ်ယူရမှာဖြစ်ပါတယ်ဒါမှလည်းကျွန်တော်ငွေစည်းစိမ်မှုပုံမှန်အားကောင်းလာမှာဖြစ်ပါတယ်နံပါတ်1စားသောက်ဆိုင်တွေနဲ့လားစင်ကုန်ပစ္စည်းပမာဏကိုကျွန်တော်တန်ဖိုးခေါ်ခြင်းစားသောက်ဆိုင်တွေမှာကျွန်တော်တို့လားစင်လားကုန်ပြီဆိုရင်ကျွန်တော်တို့ကလားကုန်ပြီနောက်ရက်မှာကျွန်တော်တို့ဆိုင်မှာရှိသမျှကုန်ပစ္စည်းတွေအကုန်လုံးကိုကိုတော်ဖွင့်စစ်ဆေးခြင်းစတိုးဖွင့်စစ်ဆေးခြင်းမိဖို့ကြောင့်နေမှာရှိသမျှမျက်မြင်စည်ရင်ကောက်စစ်ဆေးခြင်းပြုလုပ်ပြီးတော့ကျွန်တော်စည်ရင်ဖော်ဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုတော့ပိုင်ရှင်တွေအုံနာတွေဘက်ကကြည့်မယ်ဆိုရင်ကျွန်တော်တို့ကဈေးလို့ကျွန်တော်ဈေးမှာပေးရတာဖြစ်တဲ့အတွက်သူတို့ဘက်ကကြည့်မယ်ဆိုရင်အရာလုံးကဝယ်ပေးရတာပေါ့နော်။3သိန်းဝယ်ဖြစ်နေဖြစ်မယ်4သိန်းဝယ်ဖြစ်မယ်တစ်လစာကျွန်တော်တွက်ကြည့်မယ်ဆိုသူတို့ဘက်ကဝယ်လဲရတဲ့အတွက်မြင်သွားနိုင်ပါတယ်။တကယ်တော့ UC အားလုံးကကျွန်တော်တို့ကဧည့်သည်စားတဲ့ကျွန်တော်ရောင်းချလို့ကုန်သွားတာမဟုတ်သေးပါဘူး